飞来不归真美乖乖压力却偏够没给没也拿拿把他他也没个乖乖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 ပါလဲဆိုဒီကားကကျွန်တော်ပထမဆုံးဒီခေါင်းဆောင်မင်းသားဆိုပြီးနေရာနေရရတဲ့ကားဆိုတော့ဟိုတာဝန်လဲကြီးတယ်ပြီးတော့ကျွန်တော်အဲ့တည်းမှာလောက်ရတဲ့သေယုတ်ဆောင်ချက်တရားလဲကျွန်တော်အတွက်နည်းနည်းပို့ပြီးတော့ခက်ခဲတယ်လို့ခံစားရတယ်ဗျဆိုတော့ဟိုစိုးရင်လည်းဘယ်လိုပြောမလဲပရိသတ်တွေအားမပေးမှာတော့အဓိကစိုးရင်ပါတယ်အဲ့အတွက်ကျွန်တော်အမှုပညာလှုပ်ရှားမှုကိုကျွန်တော်ရဲ့အမှုပညာဒီစ조사မှုလေးကိုဒီရုပ်ရှင်ရုံမှာလာပြီးတော့အားပေးပါလို့ပဲကျွန်တော်ပြောချင်ပါတယ်ဟုတ်အဓိကတော့လေတဲ့ကကဘာဝပူပူပြီးဆန်တဲ့ဟာမျိုးကိုလှုပ်ချင်တာပေါ့နော်အခုအနည်းဆက်ဆုံးတဲကြည့်ပြတာတော့ time card လေးကြည့်ပြီးတော့တို့ item လေးဆိုပပလေးနဲ့အရန်ချစ်ဖို့ကောင်းတယ်အဲ့တော့တဲတို့လောက်မမြင်အောင်မှာပဲအကောင်းဆုံးဖြစ်အောင်တော့조사ကြည့်ချင်တယ်အဲ့တော့တဲလိုအပ်တဲ့ဟာလေးတွေတက်ထပ်ဖြည့်ပြီးတော့လိုတို့ပူ short လေးပေါ့အကြောင်းမလို့စိတ်ပူတာပေါ့နော်ဘာလို့ဆိုတော့တဲက item လေးပြောင်းထားဆိုနည်းနည်းလေးစိတ်တွေပူတာဒါပြိတ္တကြိုက်လိမ့်မယ်လို့လည်းမျှော်လင့်ပါတယ် overtin တော့မလုပ်ထားပါဘူးတဲဟုတ်ကဲ့ရောက်ပါဆိုပါလေရှင်မယဒီအနေနဲ့ရွှေထူးကိုမျောလင်းတာမဟုတ်ဘဲနဲ့သူ့ရဲ့အမျိုးသမီးတယောက်အနေနဲ့မျောလင်းမှုမျိုးဖြစ်နေဖြစ်မှာပေါ့လေအဲကိုယောက်ျားပြိတ္တတွေအားပေးစေချင်တယ်အဓိကတော့အဲ့ဒါလေးတခုရှင်မယဒီအနေနဲ့ဆိုလို့ရှိရင်တော့50 60ပေါ့ကိုမိန်းမအနေနဲ့ဆိုလို့ရှိရင်တော့တရားရနိုင်တော့ဘောနော်ဟုတ်ကဲ့ပါဘူလာရနိုင်မို့ငါရင်ကောင်းမေးခွဲချုံးတက်လာခက်ထုံးပါNow time on the road Yeah na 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 Pyeo ma kwa kwees kare Got the chelo lo Tu wa ain naw ne pye nei bi le chano tu share sia ma ma lo ro Tu ro twet share kai na Oh chano twet oh brother ro twet ka ro brother dik ka chit lai ba brother chit lai ba chit lai ba le chano twet chit lai အဲ့ဒါတော့ဗျာတည်ရတိုင်းပဲရှောက်တင်နေတာပါဟုတ်ပါကောက်ပါခါကြလို့ရှိရင်သူစိတ်ကောက်တယ်ဗျာဒါကိုကျွန်တော်နားလဲပါမိန်းကလေးတွေကစိတ်ကောက်တယ်ဗျာဒါပေမဲ့တချို့ခါလေးကြလို့ရှိရင်ဘာကိုကောက်လို့ကောက်မလဲကျွန်တော်မသိဘူးဒါပေမဲ့အဲ့ဒီကောက်တဲ့အရာကိုကျွန်တော်လိုက်ရှာရင်းနေပဲကျွန်တော်ဟာသူစိတ်ကောက်တဲ့နေထားကိုကျွန်တော်ရောက်သွားတယ်ဒါပဲအဲ့တော့ခါလေးကြလို့ရှိရင်စတက်တက်တွေတင်လိုက်လဲသူကစိတ်ဆင်းရင်းနေလို့မထင်ပါနဲ့အဲ့ဒါကျွန်တော်ကောက်နေတာပါတကယ်အပြေရှာခတ်နေတာဒီမှာပါလို့ကျွန်တော်ဟာရွှေထူးပါလို့အဲ့ဒါအားလုံးသိစေချင်ပါတယ်မင်းကလေးခံစားချက်မရှိဘူးတဲခံစားချက်ကမတည်ဘူးကောက်ပါအားလုံးပြကောက်ပါဟုတ်တယ်အရှင်ရောအားပြကြပါဦးလို့ပြောချင်ပါတယ်ခဏလာလေအဲ့ဒါအဲ့ဒါဆိုတာချိန်တိုင်းရင်းရရင်း